အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြချင်တာကတော့ဇာတ်ဆရာမစိန်စိန်ရဲ့စာပွားမြင့်တာရှင်မောဝမဂဇင်းဝတ္ထုရှင်များစာအုပ်ထဲမှာရှင်နှင်းစီဆိုတဲ့ဝတ္ထုကိုအပိုင်း၃အနေနဲ့တင်ဆက်ပေးမှာပဲဖြစ်ပါတယ်ကျွန်တော်လည်းအတူတူဆက်လက်ပြီးနားဆင်ပေးကြပါခင်ဗျာရှင်နှင်းစီအပိုင်း၃မခင်ညိုယူနီဗာစီတီတို့ရောက်ပြီးဒီနောက်တွင်မူဒီနယ်ဘက်တို့တိတ်ပြီးပြန်ရောက်နိုင်ခြင်းမရှိတော့ပဲသူတော်လေးမမြမှုကိုစစ်ပိုင်ရှင်သားနဲ့ထိမ်းများပေးကြသည့်မင်္ဂလာပွဲအတွက်၎င်းအောက်တိုဘာနှင့်ဒီဇင်ဘာကျောင်းပိတ်ရများမှာတော့၎င်းပြန်ရောက်လာတတ်သေးတော်လဲနေရာဒီကျောင်းရဲရှည်ကြီးပိတ်လိုက်ပြီးဆိုလျင်ဖြင့်မခင်ညိုသည်သူ့ဖခင်ဖုန်းတော်ကြီးရှိရာကမ္ဘောဇာနယ်မြေသို့သာပြန်သွားတတ်လေသည်အီမျိုးကလေးတို့လာရောက်ရသမျှရပိုင်းများတွင်လည်းမခင်ညိုသည်သူ့အဖွားများ၏တိုက်တွင်ကုံလွန်ရသောအချိန်များထက်ခြံကြီးထဲသို့ခတ်တခနာများသွားရောက်ကလဲပက်ရသောအချိန်ကလေးများကိုသာပုံမခုံမင်းနှစ်သက်တတ်ပေသည်ခြံကြီးထဲသို့မခင်ညိုရောက်လင်ရောက်ချင်းပြုလုပ်သည်မှာစိတ်ကြိုက်နှင်းစီတပွင့်ကိုခူးယူပြီးခေါင်းထက်မှအစင်ရခြင်းဖြစ်လေ၏ဤကားများတွင်ကွင်း၍လာတတ်သောအကိုပေါ်၏အပြုံမှာတိတ်ပြီးတံပိုးရှိသည်ဟုမခင်ညိုထင်လေသည်။ရန်ကုန်မှသူဝယ်ယူတတ်သောလိန်မော်သည်တက်တော်သည်စသည့်စားဆရာကလေးများကိုသူ့ကိုပေါ်ကကျေးဇူးတင်မျက်နှာထာကြီးမျိုးဖြင့်ပြန်၍ကြည်ကကြည်ကစားနေတတ်သောခါမျိုးမှလည်းသူ့ရင်ထဲမှချမ်းမြေ့ဒုက္ခဖြစ်မိသည်။ထောင်စဉ်ဆိုပြစိမ့်လန်း၍နေသောတက်ပင်ပန်းပင်များ၏အကြားတွင်မခင်ညိုကကလေးငယ်တယောက်လိုမြူးထုခုံပေါင်း၍နေတတ်သောခါများတွင်လည်းသူအားဟန်ဆောင်မှုကင်းမဲ့သောမြတ်တာတတ်ဖြင့်တန်တန်စင်စင်ခင်မင်းလေးစားတတ်လေသောအကိုဘောကနဘေးမှရောယောင်လိုက်ပါပြီးရှင်မျိုးနေတတ်သည်အကိုဘောကအတန်တန်မြစ်တားပါလျက်မိမိကတမင်ဆိုးပြီးရေတွင်ထဲမှရေတွေကိုရေပုံးကြီးနဲ့ငင်းထဲကသစ်ပင်ပန်းပင်များကိုကူညီ၍ရှေးလောင်းပေးရခြင်းမျိုးကိုလည်းမခင်ညိုကရှင်မွေတက်သည်ခြံထဲမှာတင်မောသည့်အစိမ့်တစ်လုံးကိုဖူးပြီးအကိုပေါ်၏မပြည့်စုံသောမိဖို့ကြောင့်မှမင်းမူကဖြစ်ကတ္တဆန်တုပ်စားခြင်းမျိုးကိုလည်းမခင်ညိုနှစ်သက်သည်သူနှဲငယ်မကြေမချမ်းဖြစ်မိရသည်မှာသူအကိုပေါ်သည်သူ့ကိုယ်သူလူလောက၏အပြင်ဘက်မှသရဝါတကောင်တမျှအားငယ်ဆိုးရွံ့လေအသုံးမချထင်နေခြင်းကိုဖြောက်ဖြည့်၍မရတတ်ခြင်းနှင့်ညံထုံတိုင်းနုံနဲ့လှကစကားအထက်လဲမပြောင်းနိုင်တော့ခြင်းအတွေ့သာဖြစ်သည်တကယ်ဆိုတော့လဲအခိုက်တန်အပြင်မခင်ညိုကောက်ယူတွေးရှိလာသည်မှာဖျောင်းပြော့ရှွန့်ပြော့ကလေးမောင်တပားသူတို့လက်မှာပုံပြက်ပန်းပြက်ရုံလုံးပေါ်ပြီးပစ္စလက်ခတ်စွန့်ပယ်ထားကြသည်ဖျောင်းယုတ်ရှွန့်ယုတ်အမာစားမျိုးသာဖြစ်သည်ဒါကိုပင်ရနိုင်အောင်မလားဟု၍ဖေးကမကအตาအရာကင်တွေပြုတ်ပြင်း၍ကြည့်နေရခြင်းမျိုးဖြစ်သည်ဒါကိုတွေးမိလဲမခင်ညိုသည်အာမလိုအာမရနှင့်မချေမချမ်းဖြစ်မိတယ်လေ။ဤတော့ပင်ဖြစ်စေဤကဲ့သို့ပြန်လာရသောအခေါက်ပေါင်းမှာညာ၍ညာ၍လာသောအခါသူစုတ်ခူးရမိ MBBS ပွဲတူးမှလည်းလက်ဝဲသို့အသင့်ပင်ဆက်ရောက်လာတော်သည်။ဤဆရာဝန်ပွဲတူးကိုစုတ်ခူးကပြန်ရောက်လာခဲ့သောအခေါက်မှာလည်းမခင်ညို၏ဘဝတသက်တာတွင်မှတ်တမ်းတင်ရလာအောင်ထူးခြားခဲ့ပေသည်။မခင်ညိုသည်ဤတစ်ခေါက်တွင်သူတယောက်တည်းပြန်လာခဲ့ခြင်းမဟုတ်တော့ဘဲသူဤတသက်တာဘဝခီးဖော်ကိုပါခေါ်ဆောင်လာခဲ့ခြင်းဖြစ်ပေ၏ကိုတင်လက်အားမခင်ညိုကပြုံးစားပြင်းစားတွဲရှိလာခဲ့ခြင်းတော့မဟုတ်ပဲသူဆေးသိပ်ပံမရောက်မိကပင် IC တက်နေသောကိုတင်လက်နှင့်မိတ်ဆွေအဖြစ်ခင်မင်ရင်းကြီးခဲ့ရမှယခုအခါလန်ဒန်မှ MSC အောင်မြင်ခဲ့ပြီးရန်ကုန်ယူနီဗာစီတီမှာပင်လက်ထောက်ကတိကအဖြစ်အလုပ်ဝင်နေခဲ့သောကိုတင်လက်ကသူ၏ဘဝခီးဖို့အတွက်မခင်ညိုကိုပင်သူရွေးချယ်မိပါသည်မခင်ညိုကသာသူအားရွေးချယ်နိုင်မရွေးချယ်နိုင်စဉ်းစားပေးပါဟုတင်းပြလာတော့သဖြင့်မိတ်ဆွေတတန်းမှအတွေ့အကြုံများကိုအထောက်ထားယူကာလေးလေးနက်နက်စဉ်းစားပြီးမှမခင်ညိုကလက်ခံသဘောတူညီလိုက်ခြင်းဖြစ်သည်ပြီးတော့ဗန်နီနဲ့မှသဘောမတူညီပဲမနေနိုင်ဟုသူအတက်တိခဲ့ပြီးတော့သူ့ဘောပွားများထံသို့စားဖြင့်ချိုးတင်အကြောင်းကြားလိုက်ကကျောင်းပိတ်ရဲ့မှာတွေ့ဆုံနိုင်ရန်ယခုလိုခေါ်ဆောင်လာခဲ့ရရာတွင်လဲမခင်ညိုသည်သူပြောင်းဝင်ရခြံကြီးနှင့်သူ့ကိုဘောကိုပါမိတ်ဆက်ပေးလိုက်ရန်မမေ့ခဲ့ပဲ
အထက်တန်းလှပညာတတ်ဆိုသူတို့ဦး၏ယောက်ျားမပီတာမှုစတင်ကရေတိမ်နေသလိုဆုံးရှုံးနေနာနေခဲ့ရသောအကိုပေါ်၏ဘဝဖြစ်စဉ်နှင့်သူ၏နှင်းစီများအကြောင်းကိုလည်းတသက်သက်စင်နာတသစွာနှင့်မိတ်ဆွေဘဝကပင်ကိုတင်လန်းအားပြောပြခဲ့ပြီးဖြစ်သည်ဤသို့ပြင်ကိုတင်လန်းနှင့်မခင်ညိုတို့ဆုံးတွဲသူဆုံးတွဲကချမ်းကြီးတဲ့သို့ရောက်လာကြသောအခေါက်တွင်ကအကိုပေါ်အားလွဲတကူမတွေ့ရချေနှင်းစီရိတ်သားဟုမခင်ညိုကအမိပေးထားသောသူ၏တဲအိမ်ကုတ်ကလေးတွင်မတွေ့ရသဖြင့်ချမ်းကြီးထဲမှအတန်ကြာလှက်ပက်ရှာဖွေမိကြတော့မှချမ်းကြီးရှေ့ပဲအစွန်ဖျားနာတွင်ရေအိမ်ကလေးတအားဤရှေ့မှစောင့်ကြောင်ထိုင်ကချောင်းတဟော့ဟော့ဆိုးနေသောအကိုပေါ်ကိုတွေ့မြင်ကြရသည်ဤရေအိမ်ကလေးမှာဟင်းရွက်စားထီကယုံပင်များနှင့်ကစွန်နွယ်များကိုပြိုးချရန်လွန်ခဲ့သောမိုးဥကားမှအကိုပေါ်ကိုယ်တိုင်ထူဖော်ထားခြင်းဖြစ်၏ယခုလိုမိုးနှောင်းချိန်မှဆိုလျှင်ရေတွင်းမှရေများကိုမြောင်းတဲ့ကလှုပ်ပေးထားရကြောင်းကိုလည်းဒေါ်ဖာသက်ထံမှသိရပြီဖြစ်သည်ရေအိုင်လယ်မှာတော့ဆဲကောင်လောင်းမြသောဝမ်ဘဲပေါက်စနာကလေးများသည်ကူးခတ်ပြောမျိုးရည်နေကြကသူတို့၏မိခင်ငှားဖြစ်ရန်ရှိသောစစ်သားအုံမကြီးကတော့ကဘာမှနေပြီးတကွက်ကွက်အတန်ပေးလျက်လှက်ပတ်စောင့်ရှောက်နေရဟန်ရှိလေသည်မခင်ညိုတို့ဟာအနီးသို့ကရောက်လာကမှဘွားကနေမြင်တွေ့လိုက်ရသောအကိုပေါ်မှလည်းထရွေပင်ခုံမိရလအောင်ဝမ်းသာ၍သွားရှာသည်မခင်ညိုကတော့သူ့ကိုပေါ်၏အနှဲငယ်ပင်၍သွားပုံနှင့်ချောင်းတဟော့ဟော့ဆိုးနေပုံတို့ကိုအကဲခတ်ကကျမ်းမာရဲ့အတွက်ပင်အရင်ဆုံးခူးဆက်၍မင်းမြဲပြောဆိုရသည်ဒီလိုချောင်းဆိုးပုံမျိုးမှာပန်းနာတော်၎င်းအဆုံနာတော်၎င်းဆွဲကက်လာမျိုးကိုစိုးရင်ရ၍တိတ်ပြေပင်ပန်းမခံရန်နှင့်အေးမမိစေရန်ကိုလည်းတတိပြရသည်အကိုပေါ်မှာအနှဲငယ်စ၍အလှတိုးလာသည်ထင်ရသောမခင်ညိုနှင့်အသားလက်လက်အယဲ့မြင့်မြင့်ယောက်ျားပီတာစွာခံကြောချော၍နေသောကိုတင်လက်တို့၏လက်လျောဖက်ညီနေပုံကိုသာတလှဲစီစိတ်ဝင်စားစွာကြည့်၍နားထောင်နေလေ၏ရန်ရဲဘဲကလေးတွေကိုအကိုပေါ်မွေးထားတယ်လားဟုမခင်ညိုကမေးကြည့်သည်တွင်တော့ကိုပေါ်ကကောင်းရင်ပြလေသည်ပြီးမှလေတဲ့စုကလူများသည်ကျုပ်ကိုစားပြီးဘဲဦးနှင့်အကောင်ဖောက်ပေးတတ်တော်လဲရေအိမ်ပြုလုပ်ပေးတတ်ခြင်းမရှိပဲဘဲကလေးတွေမှာကြခတ်စီယိုကြားမှတိုးဝေကဤရေအိမ်ရှိရာသို့သူတို့ဘာသာရှာဖွေပြီးလာရောက်ကြရကြောင်းသူတို့ကိုအသားမှတ်ဖြင့်ဝက်ကဖောက်ခဲ့ရသောကျမကြီးမှာတော့ခြံစီယိုပေါက်မှာသူ့ကိုနှင့်မဆန့်သဖြင့်ဒါကလေးတွေကိုစိတ်မချနိုင်တဲ့အပြစ်မှနေ၍ပြေလွှာအော်မိကတနာစရာဖြစ်နေသောကြောင့်မိမိကပင်ကျမကြီးဝန်တာနိုင်အောင်အပေါက်ဖောက်ရေးပေးထားရကြောင်းများကိုထက်အားထက်အားအနှင်းပင်ပြောပြနေသည်ပြီးတော့မခင်ညိုကိုတတိယတိုင်းနှင်းစီပန်းများကိုစကူကမခင်ညိုနဲ့အတူဝါဆိုပန်းကတ်လူကဲပူသောတောဆက်ထဲကစေရီယိုကလေးမှသွားရောက်ကတ်လူရကြောင်းကိုလည်းဆက်လက်ပြောပြနေပြန်သည်ဂီနီယာတွင်ကိုတင်လက်ကဘလို့စိတ်ကူးရသွားသည်မသိပန်းတွေကိုဖျားမှလှူပြီးတန်တရားတစ်ချောင်းလုံးမှမခင်ညိုနဲ့ပါမီဖြစ်ပဲဖြစ်ပြရစေငှက်ဖြစ်လက်တကိုင်းတဲ့နားပြရစေဆိုတာမျိုးတွေကစုမတောင်းဘူးလားဟုပြုံးပြီးမေးလိုက်သည်မခင်ညိုမှာအံ့အားကလေးတင်သွားရမှနှခမ်းဆူပြီးမျက်လုံးကလေးဆွေကကိုတင်လက်ကိုကြည့်လေသည်တို့ရတွင်သူ့ကိုဘောကတော်မူအီမေးကွန်းကိုအတိအကျနားလဲသည်မလဲသည်မဆိုနိုင်တော့လဲဒီလိုကြုတ်မတောင်းပါဘူးခမရပဲတောင်းပါဟုချစ်ကြလက်ကြဖြစ်သွားအောင်ပြန်ဖြေလိုက်ရာမခင်ညိုမှာသူ့ကိုယ်ပေါ်အတွက်ဂုံယူလိုဟန်မျက်နှာထားလေးမျိုးဖြင့်ကဲလေဟုကိုတင်လက်ဘဲသို့မိကလေးထိုးကာနှင့်ပြောပြီးတခက်ခက်ရဲမောရည်နေတော်သည်ကိုတင်လက်ကတော့ပြုံးမေးပြုံးလေးကားပင်ဒါဖြင့်မခင်ညိုကိုခမဘလို့ချစ်တာလဲဟုဆက်မေးလိုက်ပြန်သည်ဒီတခါတော့အကိုပေါ်စီရုတ်တရက်မပြေးပဲလေးလေးနဲ့စဉ်းစားနေဟန်မျိုးဖြင့်မျက်ခုံးတစ်ဖက်ကိုရှုံးရင်းငင်းနေလေသည်မခင်ညိုမှလည်းကိုတင်လက်ကိုတောင်မျက်ဆောင်ကလေးမချိနိုင်အားတော့ပဲဘလို့ဖြေပြောလိုက်မိကိုစိတ်ဝင်စားစွာနားဆွင့်နေမိသည်ဟိုကျမကြီးကဘဲကလေးတွေကိုချစ်တာမျိုးပေါ့အတန်ကြာတော့မှရေအိမ်စီမဘဲကလေးများနဲ့ကျမကြီးစီတို့လက်ညှော်ပြပြီးဖြေပြောလိုက်ရမခင်ညိုဤမျက်နာကလေးမှာဝင်းဝင်းကြည့်၍တွားရပြန်လေသည်ကျင်းနဲ့ဘဲဆိုတာကတော့ဘဝချင်းကွာခြားလာသည်ရေကူးတတ်သည့်ဘဲကလေးများကရေမှားမွေးပြော်၍နေကြသည်ကိုရေမကူးတတ်သည့်ကျမကြီးကခန်းနှဖူးမှနေ၍တကော့ကော့နှင့်မြစ်တာတဲသည်က
လှည့်ပတ်ဆောင်ရှောင်နေရရှာသည်မှာဘဲမြစင်ကျဲ၍ဘဲမြလေးနေချင်းရှိသောမြတ်တာမျိုးပါနီဤသို့ဥပမာဥပမဲတွင်နှင့်ရှင်ကပြောဆိုရသောစကားမျိုးကိုပေါ်အယူပေါ်ဆုံးနေကြသည်သူကိုယ်ဘောကဘလို့များရုတ်တရက်ဆောင်တခင်တတ်မြောက်၍လာရပါလေသူကိုယ်လက်ကကောဒီလိုဆစ်ဆစ်ပေါက်ပေါက်မေးခွန်းတွေကိုဘာလို့များမေးကျင်နေရပါလေလျှော့တပြက်လောက်အတွင်းမှာဤတွေးမျိုးကိုဝန်စားမိတော့လေမခင်ညိုသည်ကောင်းတယ်ကောင်းတယ်သူများကိုယ်ဘောကိုအထင်သေးကြအောင်ဟုမဲပြောင်းကလေးပြောင်းရဆိုကကိုတင်လိုက်ပခုံးကိုပင်တွတ်တွတ်ပအောင်ဆွဲရန်လှုပ်ခါမိလေဤတော့လေတခဏချင်းပင်ကိုပေါ်ထန်းတို့ပြေးသွားလိုက်ပြန်ကသူ့ကိုပေါ်ဤလဘွားချမ်းကြီးတစ်ဖက်ကိုသူ့လက်နုနုကလေးနဲ့ကိုင်ညက်ပြီးမခင်ညိုကလည်းအကိုပေါ်ကိုချစ်ပါတယ်ဟုညင်သာသိမ့်မွေးစွာပြောဆိုလိုက်ပြန်လေသည်ဟုတ်ကဲ့ဟုတ်ကဲ့မြတ်တာတရဘူကိုဆောင်းထားတဲ့ဘီရင်မာကလေးရဲ့ကျွန်တော်ပဲမှားသွားပါတဲ့ကိုတင်လက်ကသာခက်ရှွန်းရှွန်းနဲ့ဤလိုပြန်ပြောလိုက်နိုင်တော့လေအကိုဘောကတော့စကားတစ်လုံးမြပြန်ပြောနိုင်ခြင်းမရှိပဲရေးကြည်ရဝိုင်းလာတော့မျက်လုံးအောင်ဖြင့်သာကြည်ကြည်လင်းလင်းရှွန်းရှွန်းဆာဆာပြန်ကြည့်နေပေါ်ရလေသည်ဤတော့ပင်ဖြစ်စေဤခဏ၌သူတို့သုံးယောက်လုံးဤနှလုံးသားများမှာတန့်စင်ချမ်းများသောမေတ္တာရည်စင်ဖြင့်ထုံမွန်းကစိတ်ဆိုလက်ဆက်လေးရှိကြပုံကိုတော့ကိုယ်စီကိုယ်စီခံစားသိရှိမိကြသည်ကြီးဖြစ်ပေသည်ပြီးတော့မခင်ညော၏ဆန္ဒအရနင်းစီပန်းများကိုဆုခုကတောဆက်ထဲမှစေဒီအုပ်ကလေးစီတို့တွားရောက်ခုမြောက်ကြရာတွင်လည်းအမတ်တရဖြစ်စရာကိုကြုံရလေသေးသည်စေဒီကလေးမှသူတို့ပြန်ကြမည်ပြုစဉ်တွင်မန်ဖီနေသောမွေရောက်ကြီးတကောင်ကိုတွေ့ရခြင်းဖြစ်လေ၏ထိုစဉ်တွင်ကိုတင်လန်းနှင့်မခင်ညော်တို့မှအမတ်တမဲနှင့်မို့မိတို့ပြုရမည်ကိုမသိဘဲကြောင်ငင်းနေမိကြတော့လေအကိုပေါ်မှာဥပ္ပနတ်တပွဲ4000ပုံအင်္ဂရိခံ၍ပြုလုပ်ထားသောစေရီနေဖေးရှိတခွန်တိုင်းမှအဲ့ရထင်နေသောအခဲကျိုးတစ်ပိုင်းကိုမရအရဆွဲနှုတ်ယူလိုက်ကအပြင်းထနေသည့်ငွေဥကောင်းကိုပြားသွားအောင်ထုတက်ခဲ့လေသည်ပြီးတော့မှသူတို့အဖြစ်ကိုရေမောနိုင်ကြတော်သောမခင်ညိုတို့နှစ်ယောက်သားမှလည်းအခဲကျိုးကိုပြန်ကောက်ကလှိုင်ကောင်းကြီးဖြစ်သွားသောတခွန်တိုင်းခြေရင်းကိုဆစ်ဆက်သွားအောင်ပြန်လည်ပိတ်ဆို့ခဲ့ရတော်မူသည်ထိုခေါက်တွင်မခင်ညိုသည်ဆေးတိုက်မှတင့်လျော်မည်ထင်သောဆေးများကိုဝယ်ယူပြီးလင်အကိုဘောအားဆေးထုတ်ပေးရခြင်းကိုလည်းနေ့စဉ်မှန်မှန်ပင်ပြုလုပ်ခဲ့လေသည်မိမိကြီးတို့အိမ်သားများမှမခင်ညိုထိုးသောပြုလုပ်နေသည်ကိုမိတို့များကန့်ကွက်ခြင်းမပြုကြတော့လေအပြိုကြီးမလှမှုတယောက်ကမူဟောဒီဘောကြီးနဲ့မခင်ညိုဘလို့ရေဆက်ဆုံးလာမှန်းကိုမသိဘူးဟုတန်တော်ပြောဆိုနေသေးရာကိုနားလည်မှုနဲ့ကိုဖြစ်တော်မခင်ညိုတို့မှာပြုံးရည်သာနေလိုက်ရလေ၏မခင်ညိုဤစိတ်ဆန္ဒကတော့ဤမြနှင့်ပင်တင်းတိမ်နိုင်သည်မဟုတ်သေးပေသူတို့မှာဤမနေ၍ဟခင်ဘုံတော်ကြီးရှိရာသို့ခီးဆက်ကြရအောင်မည်ဖြစ်ပေသည်ပြီးတော့ကိုတင်လိုက်မိဘများကစီစဉ်ပေးမှုဖြင့်ရန်ကုန်မှာပင်ခက်ချင်းချင်းလက်ထပ်ကြရမည်လက်ထပ်ပြီးတော့လေရန်ကုန်မြို့မှာပင်မခင်ညိုကအလုပ်ဝင်ရပေတော်မည်တို့အတွက်မခင်ညိုအလုတ်သွားလျင်အခြားသူများနဲ့အဆင်ပြေအောင်နေ၍ဖြစ်လိမ့်မည်မဟုတ်သောအကိုဘောအားခေါ်ဆောင်သွားခြင်းမပြုနိုင်သည်ကိုပင်မခင်ညိုကပန်းနေခြင်းဖြစ်ရသေးလေ၏။ပြန်ကားဤတွင်ဖြင့်မခင်ညိုမှသူ၏စိတ်ဆန္ဒကိုနှုံးမှဖွင့်ရပင်ပြောမိလိုက်လေသည်။အကိုဘောလည်းဒီပတ်ဝန်းကျင်ထဲမှာပဲအသက်30ပြည့်သွားပြီ။မခင်ညိုခေါ်မသွားနိုင်တာကိုသိဝမ်းနေတာပဲ။ဤတခါတွင်တော့ကိုလက်ကပင်သူ့ကိုဘောကိုစားပြန်ပြောခဲ့လေသည်ကိုဘောရဲ့စိတ်ထဲမှာလည်းအညို့အတွက်ဘယ်တော့မှမညို့မနွမ်းနိုင်တဲ့ရွှေနှင်းစီတစ်ခက်လောက်ကိုပြန်ပေးခြင်းနေမှာပါပဲကွယ်ပြီးတော့ကိုဘောဤလက်ထဲမှာနှင်းစီပြူတစ်ခက်ကိုလည်းကိုလက်ကပင်နားလည်မှုရှိစွာနဲ့လှမ်းယူလိုက်ကမခင်ညိုကိုတန်ဆင်ပေးခဲ့လေသည်အဘေးမှနားထောင်ကြည့်ရှုနေရသောကိုဘောတွင်လည်းဤနှင်းစီပြူကလေးမှာကိုယ်လည်းပြောသလိုဘယ်တော့မှမညှိုးနှံ့နိုင်သည့်ရွှေနှင်းစီမျိုးပင်ဖြစ်သွားပါစေတော့ဟုသောစိတ်ဆန္ဒမျိုးပင်ဝင်စားသွားမိရလေသည်နောက်ပိုင်းမှာဆိုလျင်ဖြင့်စိတ်ဝင်စားမှုမှာတစ်ပြေးထက်တစ်ပြေးရင်ကျဲ၍လာတော့ပြည်လျင်တစ်ခါတရံတွင်သူ့နှင်းစီပင်များထဲမှဘယ်ပင်တွင်ရွှေနှင်းစီတစ်ခက်ပွင့်နေပါမည်နည်းဆိုသည်ကိုပင်စိတ်ကူးရင်ကရှာဖွေမိသည့်ထည်ဖြစ်၍လာကလေးလက်ထပ်ရပြီးသည့်နောက်တွင်ကမခင်ညိုတို့သည်အိမ်မြုပ်ကလေးသို့ပြန်လာနိုင်ရန်ခွင့်လန်းမပေါ်ပေါက်ခဲ့တော့ပေ
သူရကဘာစက်ကြီးတွေလည်းမကြမီပင်ကူးစက်ဆိုင်ရောက်ရလာခဲ့တော်သည်ဒီစက်ကြီးတွင်၌မခင်ညိုသည်ကိုတင်လိုက်မိသားစုများနှင့်အတူစကိုင်းကြောင်ရောက်လို့ရောက်တန်လင်းတောတန်းကိုခိုးလို့ခိုးနေအတော်ကလေးရောက်ရက်ခတ်ခဲ့ရတော့လဲငဘောတယောက်မှာတော့မြို့စွန်ဖျားမှာသူ့ခြံကြီးထဲတွင်သာအနောက်ရှစ်လုံးဝမတွေ့ရှိရပဲတီတီငိမ့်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 ချမ်းချမ်းနေနိုင်ခဲ့သည်တို့ရတွင်သူ့မှာဆွဲကပ်လာသောပန်းနာယောဂတိသာအခြေမြက်ခံခိုင်းနေခြေကုပ်ယူကတိုးပွား၍လာခဲ့လေ၏တခါတခါပန်းနာထားပြီးဆိုလျင်ညီမျှပင်စိတ်ဆောင်ရထားသည့်တန်ရောင်နေရသုံးရခန်းများတော့အိယာတွင်လဲ၍နေတတ်သည်ထိုတွင်၌သူတို့နှင့်ပတ်သက်သောထူးခြားမှုတစ်ခုကိုတွေ့ရသေးသည်မှာထိုပယုတ်ပယက်ကာလများအတွင်းမှာပင်ဘဘကြီးဥပဖြူတယောက်ကွယ်လွန်သွားခဲ့ခြင်းဖြစ်သည်ဤသတင်းကိုကနှက်ခင်ညိုသည်သိလည်းမသိလာရောက်နိုင်ခြင်းလည်းမရှိခဲ့ပေနောက်ဒုတိယကမ္ဘာစစ်ကြီးပြီးဆုံးရင်ခေတ်ပြန်ကောင်းလာစတွင်လည်းမမေကြီးဒေါ်ကျော့တယောက်ကရုတ်တရက်ကောက်ကာငင်းကမကြမ်းမမာဖြစ်လာခဲ့ပြန်သည်ထိုသတင်းကိုကြားသိရသောအခါတွင်တော့နှက်ခင်ညိုသည်နှစ်ခါလေရွယ်သမီးငယ်ကလေးကိုပေါ်ဆောင်လျက်အလင်းမြန်ပင်ရောက်လာခဲ့ပြန်လေပြီးတော့သူနားလေတက်သည့်ထားသမျှသောပညာဖြင့်ကုသရာသီကိုပင်အားရနိုင်ခြင်းမရှိသေးပဲဤညမှာဆေးတိုက်ဖွင့်ထားသည့်ဆရာအိုကြီးဒေါက်တာခြားတာကြီးကိုခေါ်ယူတိုင်ပင်၍ပင်ကိုဖိရင်ပြီပြုစီခဲ့လေသည်ဤတော့ပင်ဖြစ်စေအသက်80အတွင်းတို့ပင်ချင်းနှင်းဝင်ခဲ့ပြီဖြစ်တော်တော်ကြောင့်မှာတော့အဆောက်အအေးမိချင်းဤတန်းကိုသုံးပတ်များထဲကြော်လွန်ကကြက်ကြန့်ခံနိုင်စမရှိတော့ပါပဲမခင်ညော်သည်သူဤကျေးဇူးရှင်မမေကြီးအတွက်တသသာပူဆွေးကနေပင်စာဖနာပြမြောက်သည့်အထိနေထိုင်သွားရလေ၏ဤတစ်ခေါက်မှာတော့မခင်ညိုသည်သူကိုယ်တိုင်မှာကလေးတစ်ဖက်နဲ့ဖြစ်နေသည့်ကြောင်းတကြောင်လူမမာပြုစုနေရခြင်းနဲ့ဒုက္ခဒုက္ခများထက်ဆင့်ပွေးရှုပ်လာခြင်းတို့ကြောင်းတကြောင်ချမ်းကြီးတဲ့သို့ပင်သွားရောက်နိုင်ခြင်းမရှိခဲ့ရပေအကိုပေါ့ကူသာပြန်ကနီးတော့မှအခေါ်လော့ကတွေးဆောင်ရလေ၏ဤခါတွင်လည်းအာရကျေနပ်ဖွယ်ရာမရှိသောအကိုပေါ်၏ချမ်းမာ၏အခြေအနေကြောင့်စိတ်မကောင်းဖြစ်ရပြန်လေသည်အကိုပေါ်မှဆူထားတဲ့ပတ်စံတွေရှိသေးသလားဆိုတာကိုလည်းအမှတ်တရမေးကြည့်ရသည်အကိုပေါ်ကခေါင်းငယ်လိုက်မှသာအနှဲငယ်စိတ်သက်သာရာရသွားခဲ့လေ၏ပြီးတော့အကိုပေါ်ကဆေးထိုးပေးရန်ပြင်ဆင်ရင်းနှင်းပင်စကားတတော်ပြောဆိုမှကြားရလေသည်ငါခင်ညော်လေဒီပညာကိုပေါ့ပေါ့ဆတ်ဆာနဲ့သင်ခဲ့တာမဟုတ်ဘူးအကိုပေါ်ဝိရဏခံစားရလို့စိတ်ဆင်းရဲကြီးစွာနဲ့ညှိတွားနေကြတဲ့သူတွေကိုတတ်နိုင်သလောက်ပြည့်စုံကြတင်ပေးမယ်ဆိုတဲ့စေတနာကိုထက်ထက်တန်တန်ထားပြီးတင်ယူခဲ့တာပါမခင်ညိုတို့ဟာအကြောင်းကထွက်လို့အလုပ်လုပ်နိုင်ပြီဆိုပေမဲ့မခင်ညိုတို့ပညာဟာတော့ဆုံးခန်းတန်ရောက်ပြီလို့မရှိသေးပါဘူးခုတော့ဖြင့်စစ်ကြီးတွင်းမှာလည်းအချိန်တွေဟာထိထိရောက်ရောက်အသုံးမပြုရဘဲနဲ့ခုံဆုံးသွားခဲ့ရပြီဘာပဲဖြစ်ဖြစ်မခင်ညိုဟာဒီပညာနဲ့အနည်းဆုံး10နှစ်တိတိတာဝန်ထမ်းဆောင်ပါမယ်ဆိုတဲ့ဒိတ်တန်တစ်ခုကိုလည်းချမှတ်ထားပြီးမှရှေ့ကို6နှစ်လောက်ထိတော့တာဝန်ထမ်းဆောင်ရပါအောင်မယ်။ဒီကကြော်လွန်သွားရင်တော့ဒီလောက်ကိုတာဝန်တစ်ခုအနေနဲ့မခင်ညုံမလုပ်တော့ဘူး။မခင်ညုံကြုံကြိုက်တွေ့ရှိရသမျှဝေဒနာရှင်လောက်ကိုသာဝတရားတစ်ခုအနေနဲ့သဘောထားပြီးဆင်းရဲချမ်းသာမယူအခမဲ့ပြုစုကုသပေးတော့မယ်။ပြီးတော့ချမ်းကြီးတစ်ချံဝဲအင်္ဂလိပ်သင်တဲ့စာအုပ်ပြီးအရှင်မတာဝန်တွေကိုပဲမခင်ညုံဖိဖိစီစီဆောင်ရွက်မယ်။အဲ့ဒီကကြရင်ကိုပေါ်ကိုလည်းမခင်ညိုခေါ်ပြီးတက်နိုင်သမျှစိတ်ချမ်းသာကိုချမ်းသာနေရအောင်ပြုစုထားမယ်။အကိုပေါ်ရောမခင်ညိုရောမြန်လို့ရတဲ့နှင်းစီတွေကိုလည်းစိတ်လက်အပန်းပြေရအောင်အများကြီးစိုက်ပျိုးထားမယ်။ကိုလက်နဲ့ကလေးတွေရဲ့မခင်ညိုရဲ့အကိုပေါ်ရဲ့သာနှင်းစီချမ်းကြီးတဲမှာစိတ်အေးလေးနေကြရရင်တော့ဘဝရဲ့အရသာဆိုတာကိုလည်းခံစားကြရမှာပါပဲ။အခုနေတော့ကိုပေါ်ကကိုချမ်းမာရဲ့ drop ပဲကြက်ကြက်ကြီးခရူးဆိုင်ပါ။အခုအကိုပေါ်အသက်35နှစ်ကျော်လာပြီအလောက်ကိုပင်ပင်ပန်းပန်းမလုပ်ပါနဲ့ပတ်စံကိုသုံးသင်းတလောက်သုံးပြီးအာဟာရဓာတ်ဖြစ်အောင်လဲကောင်းကောင်းစားပါမခင်ညိုလည်းတတ်နိုင်သမျှတော့ကူညီပေးမှာပေါ့မခင်ညိုသည်သူ့ကိုပေါ်အားစကားပြောရနိုင်အယူပေါ်ဟူသောစိတ်မျိုးကို၎င်းနားမှလဲပါမလားဟူသောတန်တရားမျိုးကို၎င်းမထားရှိတတ်ပေစိတ်ထဲမှာရှိသမျှကိုဤလိုပင်ရှေးရှေးဝေးဝေးပြောနေတတ်သည်ခေါင်းကြီးညိတ်ကညိတ်ကနဲ့နားထောင်နေသောကိုပေါ်ကလည်းမခင်ညိုစကားအဆုံးမှာသူ့ဆန္ဒကိုထုတ်ပြောလိုက်လေကြီးကျုပ်ကလည်းကိုလက်ပြောတဲ့ရွှေနှင်းစီမျိုးကိုပေးခြင်းနေတာပါပဲ။ဩကို
ကိုယ်လည်းပြောဖို့ဒါကိုအကိုဘောကမမေ့သေးပဲကိုမခင်ညိုမှာရွှေနှဲစီဆိုတာမွှေးတာမှမဟုတ်ပဲမခင်ညိုမမက်ပါဘူးပြောချင်သည်ကိုမပြောရနိုင်ပဲဤစေတနာအတွက်အတိမတ်ပြုသည့်သဘောဖြင့်ပြုံး၍နေလိုက်ရသည်မခင်ညိုတို့ရန်ကုန်ပြန်တွင်တော့နလမုန်နှင့်တော်ပွားသည့်စိတ်ပြေလက်ပြောက်ဆိုသလိုဖျားဖူးရန်လိုက်ပါသွားချသည်ရန်ကုန်မှပြန်လာတော့ခါရမူတော်ဖွားသည့်ကြည်သည်မခင်ညိုပေးလိုက်သည်ဆိုသောပလန်နယ်လုံးကြီးတစ်ထဲခရီးပါချာခင်အင်းကြီးတစ်ထဲစေတပလင်းနှင့်အင်္ဂလိပ်လိုရေးထားသောစာဆောင်ကိုမပေါ်ထံယူဆောင်လာခဲ့သည်ပလန်နယ်လုံးကြီးနှင့်ဂျာခင်အင်းကြီးမှာအေးမမိအောင်ဝတ်ဆင်ဖို့ပြဲ၍စေပလင်းမှာပန်းနာယောဂအတွက်တောက်ရန်ဆေးပြားကလေးများဖြစ်သည်အင်္ဂလိပ်လိုရေးပေးလိုက်သောစာကတော့ဤဆေးမျိုးကိုကိုပေါ်အားလူတစ်လောက်ပေး၍ကြားတင်သောငွေစည်းရင်းကိုသူ၏လက်စာတိုင်ပို့ပေးလိုက်လျင်ကြားတင်သောငွေကိုသူကပြန်ပို့ပေးမည်ဖြစ်ကြောင်းကျေးဇူးပြု၍ကိုပေါ်အားကူးစိုက်ပါမည်အကြောင်းသူကိုဒေါက်တာချာတာဂျီတန်မက်ခင်ညိုကရေးလိုက်ခြင်းဖြစ်သည်သူပေးလိုက်သည့်ဆေးကုန်လျင်ကိုပေါ်ကဒေါက်တာချာတာဂျီတန်မှဤစာပြား၍ဆက်လက်စားသုံးနိုင်ရန်ဖြစ်လေအကိုဘောကတော့မူဂရီဘာချာခင်နှင့်ဖလန်နယ်လုံးကြီးကိုသာဝက်လေသည်သူ့ကိုမြင်လင်နှလုံးကြီးပြူးပြီးလက်ကားရခြေကားရနှင့်ခြောက်ပြကအတန်ပြကြီးနှင့်ရေမောတက်လေရှိသောဆရာဝန်အကြီးကသူ့အင်မတန်ယုံမုန်း၍တွားရန်လုံးဝစိတ်မကူးတော့ပဲဈေးကိုလည်းသူမတော့မက်ခင်ညိုပေးလိုက်တဲ့ဈေးကလေးတွေဟူသောအစွဲလန်းဖြင့်သာအမျက်တနှိုးတင်ထားလိုက်သည်သူရောဂါမှလည်းတစ်နေ့ထက်တစ်နေ့သာတဲရည်တဲရည်လာသည်ကြတော့အလုတ်ကိုပင်ကောင်းစွာလောက်ကင်နိုင်ခြင်းမရှိတော့ဘူး။ထိုကားတွင်မလမှုတို့သည်သူ့နေရာမှာလူသက်သွင်းရန်စီမံ၍လာကြလေ။သူကိုလည်းလူသက်နှင့်အတူနေခြင်းနေဘောဟုဆိုသည်။သူကနေခြင်းစိတ်မရှိခဲ့ပင်ဘယ်ကိုသွားရမှန်းတော့လည်းသူမသိ။ထိုတွင်ကိုကြား၍ကျဉ်နာတနာတတ်သောတောရချောင်းဆရာတော်ကြီးကခေါ်ယူလေတော့မှပင်ငပေါ်မှာနေစရာရသွားလေတော့သည်။ငပေါ်သည်သူ၏ညှင်းစီပင်များကိုရွှေပြောင်းထမ်းယူကတောရချောင်းကိုရောက်ရှိသွားလေ။သူ၏စုဘူးဖြစ်သောမခင်ညိုပေးထားသည့်မွေးကြီးတောက်ကလေးအတွက်လုံကြုံရာနေရာကိုစဉ်းစားရှာဖွေမိသည်ထင်သောဖျားငုတ်တော်နှစ်ဘေးမှတကွန်တိုင်ကိုသူတတိယမိသွားလေသည်မပေါ်သည်ထိုနေ့ညလာတာသာမှပင်သူ၏ပျက်စီးကလေးကိုယူဆောင်ရေးသွားကတခါကသူတို့ပြန်ပိတ်ထားခဲ့သည့်အုတ်ခဲချိုးကိုခွဲထုတ်ပြီးလျင်တွင်ထဲမှထည့်ထားလိုက်တော်သည်ထိုတော်ရကျောင်းမှာတော့သူစိတ်အလိုလျောက်ကျောင်းပေါ်နှင့်ကျောင်းဝင်းကိုတန်ရှင်းပေးခြင်းတခါတည်းရန်ဖုံးတော်ကြီးကိုခြေစုပ်လက်နဲ့ပြုပေးခြင်းများဖြင့်မိမိရာရာလောက်ကင်ပေးစရာမရှိခဲ့ပေ။သူသည်နှင်းသည်သူသည်နှင်းစီပင်ကလေးများကိုတသားသာပြုစုပေးရခြင်းနှင့်နှင်းစီကင်များကိုတောဆက်ထဲမှစေဒီအိုကလေးသို့သွားရောက်ကပ်လူရခြင်းများကိုလည်းနေ့စဉ်ဝတ်မပြတ်တမ်းပြုလုပ်နိုင်ခဲ့ပေ။သူရောက်စအခါများမှာဖုံးတော်ကြီးចောင်းသားကလေးများသည်သူ့နောက်ပါမှတကားကောက်လိုက်လာပြီးတော့ဆော့လောင်ပွေရောချင်းပြုတတ်သေးတော်လဲတလကိုသတင်းများထတော်ဆစ်လဲ၍ဇွဲမကောင်းနိုင်ကြတော့ပဲ။ចောင်းသားကလေးများ၏အပြင်တွင် ECDO နှင့် eTorrent မှာပါမျထူးဆန်းပြော်မွေ့ပွေရာလဲရှိသည်မဟုတ်ခဲ့ပင်သို့အတွက်တငုတ်တုတ်တုံနှင့်သွားရောက်၍အလုတ်ရှုံနေတတ်သောအပေါ်မှာကောင်းစွာလွတ်လပ်ခွင့်ရသွားခဲ့လေ။သူသည်သူ၏ဗန္နာဖြစ်သောပိုက်ဆံအပြင်နှင့်မွေးကြီးတော်ကလေးကိုလဲတခါတည်းရန်ထုတ်ယူကြည့်ရှုတတ်လေ။အများအားဖြင့်သောစေတီတော်ပတ်ဝန်းကျင်မှပေါင်းမြင့်များကိုတုတ်တင်ရှင်းလင်းကသူ၏တသက်တာတွင်ချက်ခင်မြန်နိုးဘွယ်ရာအကောင်းဆုံးနှင့်ကြီးနိုးဘွယ်ရာအကောင်းဆုံးအဖြစ်တွေ့ကြုံရင်းနှီးခဲ့ရသောမက်ခင်ညုံနှင့်ဆက်ဆံရပုံကလေးများကိုသာတသားသာပြန်လည်အောင်မေ့နေတတ်လေသည်ပြီးတော့အချိန်တန်လျင်ဖုံးတော်ကြီးကိုယ်တိုင်ခေါ်ယူကြွေးမွေးသည်ကိုစား၍ဖုံးတော်ကြီးကိုယ်တိုင်ဖော်ဆက်ထားသောဆေးများကိုလည်းမှန်မှန်ပင်တောက်ပြနေရသည်ဒီဖုံးတော်ကြီးတစ်ပါးကတော့မက်ခင်ညုံမှလွဲလျင်သူ့ပေါ်မှာစေတနာရှိဆုံးဟုသူထင်သည်သူကိုအယူပေါ်တရားဟု၍ကျောင်းစီစီကြည့်ရှုတတ်သောဥပဇင်းများကိုရင်များနဲ့ဖုံးတော်ကြီးအလက်မှလောင်မြောင်စားနောက်တတ်သောចောင်းသားကလေးများကိုတော့သူ့စိတ်နဲ့တိုက်ဆိုင်ခြင်းမရှိ၍စကားတစ်လုံးမှလည်းမပြောသူတို့ကဘာကြွေးကြွေးလဲစားတောက်ခြင်းလုံးဝမပြုခဲ့ပြီထို့ကြောင့်လည်းဖုံးတော်ကြီးကသူတက်ဆွမ်းနိုင်သမျှသောဆွမ်းကြံဟင်းကြံများကိုကျင်ကျင်နာနာခေါ်ယူကြိုးမွေးသောခါတွင်မှကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေသူစားသည်ဖုံးတော်ကြီးတိုက်ကြည့်သောဆေးများကိုလည်းခါခါတူတူတူတောက်သည်တို့မှလွဲ၍သူ့ကိုပြုစုယူရမည်သူလည်းမရှိစဘူးပဲသူ့ကိုယ်သူပြုစုယူရရန်လည်းတသက်လုံးကအလေးထားမရှိခဲ့သောငပေါ်အတွက်မှာမိကိုဘလို့သုံးရမှန်းလည်းမသိသုံးရန်လည်းဘလို့အပ်ခဲ့တော့ပဲမ
โอเคจนอสิ่งสิ่งเยี่ยชุนเนี่ยสิ่งโอ้ไปตรงนี้เนี่ยเป็นการต่อระจิตไปเนาะเธอไปเลยสัตย์ไปมาเลยยังบีรอส่งจามเนาะอารมณ์กลางตรงนี้เลยจะไปสิ